Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Namo Tassa Bhagavato Arahato Samma Sambuddhassa Kanikara Vago Tiganikara Pophiya Thera Abadhana Tumido Nama Sambuddho Bhaddinda Vara Lakhano Viveka Kamo Sambuddho Himawanta Bhagame Kanikara we Tiganikara Pophiya Thera Abadhana Tissa Livago Tiro Buddho 32 ပါးသောယောက်ျားမြတ်၏လက္ခဏာတော်နှင့်ပြည့်စုံတော်မူသောသူမေရမြတ်တော်မြတ်စွာဘုရားသည်စိတ်ငြိမ်ခြင်းကိုလူရှိတော်မူသည်ဖြစ်၍ဟိမန္တာသို့ချင်းကပ်တော်မူ၏ဧဇောကရှဟိမဝန္တံဧကောကာရုဏီကောမုနိပလင်ကာမဘုဇိတဝါနာနိတိတိအပုရိသုဓမ္မောတဏှာခြင်းကရုဏာရှိတော်မူသောယောက်ျားအမြတ်ဖြစ်တော်မူသောမြတ်စွာဘုရားသည်ဟိမန္တာသို့ဝင်ရောက်၍ထဝက်ဖွက်ခွေထိုင်နေတော်မူ၏ဝိဇာတရောတရံအာတေယံဒါလိခံစရောအဟံတိတူလံဒုက္ကတံကရှကဇာမိအံပရိတတာထိုကငါသည်ကောင်းကင်၌သွားနိုင်ရင်သောဝိဇ္ဇတုဖြစ်ခဲ့၏ထိုကကောင်းစွာပြုအပ်သောတန်ကျင်သုံးခွကိုကံ၍ကောင်းကင်၌သွား၏ပပတကေယထာအဂိပုံနမယေဝဇန္တိမာဝဏီဩဘတတိဗုဒ္ဓောဝတလာရာဇဝံဖုံလိတော်မြတ်စွာဘုရားသည်တောင်ထိပ်၌မိကဲ့သို့၎င်းလာပြည်နေ၌ပေါ်ထွက်သောလာဝန်းကဲ့သို့၎င်းပွင့်သောအင်ဂျင်ပင်မင်းကဲ့သို့၎င်းထွန်းလင်းတောက်ပတော်မူလျက်ရှိ၏ဝနကနိကမိတောဝနာဗုဒ္ဓရံတိယပိထာဝရီနလဂီယောဝနံသင်္ကာတာဒိဋ္ဌဝံစိတ်တံပတထယေမြတ်စွာဘုရား၏ရောင်ကြည်တော်တို့သည်တိုးဖြတ်မှထွေးပြီးပြိုးပြဲပြေးသွားကုန်၏ငါသည်ယကျူမီအစင်းနှင့်တူသောရောင်ကြည်တော်တို့ကိုဖုံမြင်ရ၍စိတ်ကိုကြည်လင်စေခဲ့၏ဝိစီနံအတ္တတံပုပ္ပံကနိကာရံဒေဝံခန္ဓိကံတိနိယပုပ္ပံနိအာဒယံဗုဒ္ဓသစ္စာမပူဇေယံငါတိနပံယနံရှိသောမာလီကပံကိုရှာဖွေစင်မြတ်စွာဘုရားကိုဖုံမြင်ရ၏ပန်းသုံးပွင့်တို့ကိုယူ၍ဖျားမြတ်ကိုပူဇော်ခဲ့၏ဗုဒ္ဓတာနုဘဝေနတိနိယပုပ္ပန္နိမေတ္တာဥဒ္ဒံဝန္တံအတောပတ္တံစာယံကုပ္ပန္တိတတ္ထုနောထိုကပန်းငါဤယပန်းသုံးပွင့်တို့သည်မြတ်စွာဘုရား၏အနုဘောကြောင့်အထက်၌အညာအောက်၌ပွင့်ကြငါရှိကုန်လေရဲ့မြတ်စွာဘုရားငါအရေးကိုပြုကုန်၏ဒေနကမေနဒုက္ကဒေနစရဏပဏိဓိဇာဇဟိတဝမနုတံဒေယသာဝရိန္သမကိဇဟံကောင်းစွာပြုအပ်သောထိုကံကြောင့်၎င်းစေရနာတောင်းတမှုတို့ကြောင့်၎င်းလူခန္ဓာကိုယ်ကိုဆွန်လိုရသည်ရှိသောငါသည်သာဝရိန္တာဘုံသို့ရောက်ခဲ့၏တထမေတုကတံဗျမံကနိကာရီတိယညာယတိတတ္ထိယောဇနာငါမောဘိဒံတိန္တယောဇနာတိဋ္ဌတံထိုဘုံ၌ကောင်းစွာပြုအပ်သောငါ၏ဗိမာန်သည်ကနိကာရီဟုထင်ရှားလျက်ရှိ၏ယောဇနာ60မြင့်၏ယောဇနာ30ကျယ်ပြန့်၏တဟတကန္တံတတဘင်ဒုဒဇလူဟရိတာမယံ
တတတဟံနေယူဟာဗျာမေပါတုဘဝင်တုမေငါယေဗိမာန်တိအပိုင်းချမ်းတထောင်ရှိအခန်းတထောင်ရှိကျင်လုံးပိုလုံးတရားရှိမြတ်တော်တကွန်ရှိရွှေတိယပြည်ငါယေဗိမာန်၌ပြတ်သားဆောင်တသိန်းတို့သည်ထင်ရှားရှိကုန်၏သောနမယမဏိမယလောဤတင်ကမယပိဇာဖလိကာပိဇံပလင်ကာယေနေစကံယတိစကာရွှေပလင်ပရမြပလင်ကြောက်နေပလင်ဖန်ပန်းလင်တို့သည်လည်းအလိုရှိတိုင်းအလိုရှိတိုင်းဟာဖြစ်ပေါ်ကုန်၏မဟာရဟင်ဇတယနံတူလိကံဝိကတိယုတံဩဒလောမိကံဧကန္တံဘိံဘောဟနာတမယုတံမြတ်သောသူတော်အားထိုက်တန်သောအိယာသည်လည်းလဲသောမွေရာယုတ်တို့ဖြင့်စံကြသောခင်းတို့နှင့်ငရှင်၏တစ်ဖက်အမွေရှိသောအခင်းသည်၎င်းနှစ်ဖက်အမွေရှိသောအခင်းသည်၎င်းခေါင်းနှင့်ရှင်လျက်ရှိ၏ဘဝနာနိဂမိတောဝါနာစရံတောဒီဝါဇာရိကံယထာအိစ္ဆာမိခမနံဒေဝသံဃပုရခတောအကျဉ်ခါငါတိနတ်အပေါင်းချယံလေရဲ့အဘိဗံမှာတွေ့ပြီနတ်ပြည်သူဟာလဲလဲသွားလာခြင်းကိုလိုရှိ၏ပုဗ္ဗတံဟိတံဒိဋ္ဌာမိဥပရိစ္ဆာဒနံမမတမန္တာယောဇနာတတံကဏိကာရိဟိသာဓိတံထိုကငါတိပန်းပွင့်အောင်၌ယတ္တိနိယဝေဤငါရထက်နိုင်အမှုသည်ထဝန်းခြင်းယူဇနာတရားတိုင်းတိုင်းမှာလေကပန်းတို့ဖြင့်ဖုံးလန်းအပ်၏တတိတုရိယသဟတာနိသာယံပါဒမုပထဟောပရိဝါရင်တိမန်နေသံရတ္တိတိဝငမတန္တိတာသူရိယာ6000တို့သည်ညဉ့်နှင့်ခံစားလျက်ရှိကုန်၏ညနေပါလုံးမပြင်းမရီကုန်ပဲငါကိုအမြဲချရန်လျက်ရှိကုန်၏တထနိစေယဂိတေဟိတာလေဟိဝါတိတေဟိသာရမမိခိတရတိယမောဒာမိကာမဂာမိဟံထိုနတ်ပြည်၌ကာခြင်းတို့ဖြင့်၎င်းတီခြင်းတို့ဖြင့်၎င်းမောင်ကျင်နှင့်တို့ဖြင့်၎င်းတိမုတ်ခြင်းတို့ဖြင့်၎င်းပျော်မွေ့ရ၏ငါသည်အလိုရှိတိုင်းမြူထူပျော်ရွှင်မှုဖြင့်ဝမ်းမြောက်ရ၏တထဗုဒ္ဓဝံပိဝေတဝံသံမောဒာမိတိဓာတေတရာနာရီကနေဟိယသာဟိတောမောဒာမိဗျာမံမௌဒမိထိုကတောဝရင်တနတ်ပြည်၌အလိုရှိတိုင်းခံစား၍၎င်းတောက်၍၎င်းဝမ်းမြောက်ရ၏ဗိမာန်မြတ်၌နတ်သမီးအပေါင်းတို့နှင့်အတူတကွဝမ်းမြောက်ရ၏တတနံပြင်စစ်ခံဒုံဇံဒီဝရေဇမဂရယေတတနံတိနေခဒုံဇစကဝတိအဟောတဟံပရိသရေဇံဝိဘူလံကနနာတောအသင်ခိယံအကျဉ်900တိုင်းတိုင်းနာမင်းအဖြစ်ကိုလည်းပြုရ၏ငါသည်အကျဉ်300တိုင်းတိုင်းစကြဝဠာမင်းလည်းဖြစ်ခဲ့၏ပြန်ပြောသောပရိသတေမင်းအဖြစ်သည်ကခဏငါဖြစ်မရတွက်နိုင်ဘဝဘဝေတံတရံတို့မှာဘောဂံလဗမဟံဘောဂေမေဥနတာနတ္တိဗုဒ္ဓပူဇာယိရံဖလံငါသည်ဘဝငယ်ဘဝကြီး၌ကျင်လည်ရသောမြတ်သောစီစဉ်ဥစ္စာကိုရပြီငါအားစီစဉ်ဥစ္စာ၌ရွလျော့ခြင်းသည်မရှိကြဤသို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းရဲ့အကျိုးဖြစ်သည်ဒုဝေဘဝေတန္တရာမိဒေဝတေယထမနုတိအဉ္ဉံကတိနဇာနာမိဗုဒ္ဓပူဇာယိတံဖလံနတ်ဘဝသို့မဟုတ်လူဘဝဟူသောဘဝနှစ်ပါး၌ကျင်လည်ရ၏
တဘာသောလယဂတိကိုမသိရပေဤသို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းအကျိုးပေတည်းဒုဝေကုလေပဇာယမိခတ္တိယေစာပိပြမဏိနိစေကုလေနဇာယာမိဗုဒ္ဓပူဇာယိရံဖလံမေမျိုးသို့မဟုတ်ဗျမနမျိုးသောနှမျိုးနှစ်ပါးသောအမျိုး၌ဖြစ်ရ၏ယုံနေသောအမျိုး၌မဖြစ်ရပေသို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းအကျိုးပေတည်းဟတ္ထိယာနံအတ္တယာနံတိဝေကံတန္တမာနိကံလဘာမိတဗ္ဗမေဝေတံဗုဒ္ဓပူဇာယိရံဖလံစင်ရင်ကို၎င်းမြင်ရင်ကို၎င်းထံစင်ကို၎င်းတန်လင်းကို၎င်းဤအလုံးစုံကိုပင်ရပေ၏သို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းအကျိုးပေတည်းဓာတိကနံဓာတကနံနာရိယောသမလင်္ကတာလဘာမိတဗ္ဗမေဝေတံဗုဒ္ဓပူဇာယိရံဖလံကျွမ်းမပေါင်းကို၎င်းကျွန်းယောက်ျားပေါင်းကို၎င်းကောင်းစွာတန်းစားဆင်အားကုန်သောမိမတို့ကို၎င်းဤအလုံးစုံကိုပင်ရပေ၏သို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းအကျိုးပေတည်းကောတင်ယကံပလိကယာနိယခောမကပ္ပတိကာနိဇာလဘာမိတဗ္ဗမေဝေတံဗုဒ္ဓပူဇာယိရံဖလံဘို့အထေကပလံအထေတို့ကို၎င်းခောမထေဝါကြီးအထေတို့ကို၎င်းဤအလုံးစုံကိုပင်ရပေ၏သို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်း၏အကျိုးပေတည်းနဝဝဋ္ဌံနဝဖလံနဝဂရတဘောဇနလဘာမိတဗ္ဗမေဝေတံဗုဒ္ဓပူဇာယိရံဖလံအဝတ်ဥကို၎င်းတည်သည်ဥကို၎င်းမြတ်သောအယတာရှိသောစာဝတ်ဘောဇင်ဥကို၎င်းဤအလုံးစုံကိုပင်ရပေ၏သို့ဖြစ်ရခြင်းသည်မြတ်စွာဘုရားပူဇော်ရခြင်းအကျိုးပေတည်းဣမံခာဒဣမံဘုံဇာဣမံဘိဣမံမိယတယနေတယလဘာမိတဗ္ဗမေဝေတံဗုဒ္ဓပူဇာယိတံဖလံဤခဲဘွယ်ကိုခဲလော့ဤစားဘွယ်ကိုစားလော့ဤအိယာ၌အိလော့ဤဖိတ်ခေါ်မှုအလုံးစုံကိုပင်ရ၏ဤသို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းအကျိုးပေတည်းသဗ္ဗတံပုဇိတောဟောမိယတောအဘုဂတောမမမဟာဘေခောတရဟောမိအဘိဇပရိသောတရာညာတိနံဥဒ္ဓမောဟောတိညာတိနံဥဒ္ဓမောဟောမိဗုဒ္ဓပူဇာယိတံဖလံငါဒီလုံးစုံသောယ၌ပူဇော်ခံရသူဖြစ်၏ငါ၏အကျော်ဆုံးတရင်သည်ပြန့်နှံ့လျက်ရှိ၏ငါသည်အခါကတိအမြတ်သောအသင်အပင်ရှိသူအခါကတိမကွဲပြားသောပရိသတ်ရှိသူဖြစ်၏အဆွေမျိုးတို့ထက်အမြတ်သူဖြစ်၏ဤသို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းအကျိုးပေတည်းတိတံဩနာနဇနာမိပရိလာဟောနာဝိဇတိအာထောစေတိကံစေတတိကံဒုက္ခံဟရယေမေနာဝိဇတိအဘွေကိုမသိရပေအိုက်ဆိုင်ချင်းသည်ငါမရှိကြထိုမှတော့ငါ၏နှလုံး၌စိတ်ကြောင့်ဖြစ်သောဆင်းရဲခြင်းသည်မရှိကြသုဝနဝနောဟုတ်တော်ဝါနာတန္တရာမိဘဝဘဝီဝေဝနိယနာဇာနာမိဗုဒ္ဓပူဇာယိရံဖလံဘဝငယ်ဘဝကြီး၌ရွှေအစင်းနဲ့တို့သောအစင်းရှိသူဖြစ်၍ကျင်လဲရပေ၏အစင်းဖောက်ပြန်ခြင်းကိုမသိရပေ၏သို့ဖြစ်ရခြင်းသည်မြတ်စွာဘုရားကိုပူဇော်ရခြင်းအကျိုးပေတည်းဒေဝလောကသဝိတဝါနာတုတ်ကမူလေနသောတိတောသဝတိယံပုရိဇာတောမာတာလေသူအထကေငါသည်နတ်ပြည်မှစုတေ၍ဖြူစင်သောကုသိုလ်ကံအကြောင်းရင်းသည်တိုက်တွန်းအပ်သည်ဖြစ်၍သာဝတိပြည်ဝဲကောင်းစွာကြွယ်ဝသောမဟာတာလအမျိုး၌ဖြစ်ရပေ၏
Pensa Gama Gune Hidova Babeze Nagariyan Zadiya Tada Wedohan Arahada Mababune Ngadi Kamago Navadugo Sombe Yan Bondo when I'll get ye Ngadi Muwadi Makonaneta Shidili ye Arhada Budo Yayavi Uba Damba Di Bodo Guna Minyaya Sakuma Taruno Buzani Yohan Boda Buddha Yiran Palan Sagunga Mushiro Modomia Zovia Dingai Gongo Diving Agoyan Kambiro Mui Ngading a Yuedu Pilia Buzo Kanya du Pi Ido Pia Jin the Miazovia Go Budoya Jin Juvidi Devan Segu without Dambi Damadi Gudalo Aha a Benya Barame Bado Boda Buddha Yiran Palan Ngai Deva Segunyan, the Atu Sinje, Ngadi Zanda Madina Lima Janji, a Benyan do ye a to a tedo yaubi, Idopia Jendi Mazabiago Budoya Jin Juvidi. Predambida no bando, 80 badi do go wido, Dami do Bada me bado, Boda Buddha Yiran Palan. Adi Bridan Bidanya Dugo Sing Yayabi, 80 bad do nay lema Janyabi. Daya do naya tuti do Yayabi, do Pia Jendi Maza Piagu Budoya Jin Juvidi. Denda Gabada Dami Yang Bodam Bibu Zaye. Togadena Bizana mi Boda Buddha Yidan Palan. Kava don't down tonight, and Yazavia go Budogaya do Gama Zavi. Macomo Piodoro, Allah Yadugadi Bawa, Gomedi Zabubi, do Piagin, the Miazaviago, Buzo Yajin, Jubidi, Kilida Zabida, Meshan, Bawan Dabi, the Muhada, Nago, Wanga, Bandanan, Sedawa, we had a mina the war. Adigilida go show me long Janzia Gombi, Boa alone to go, a Benoa Gombi. Semyangji the non Pugu, Piayu ne the Gado Nadi, Adawa Meshiva and the Yai. Toagadan Wadami and the Mama Buddha that than the gate, they don't always no Badagadan Buddha that Dadana. Aila Jenga Gondo la Jen since a Pibi. Adi Miazobia Yatando, night wizard Dombaru Goya Gombi. Mezo Pia so Madogo like Nabjin a Babi. Paridan Bidan Sada Don, we Malka Bizang Adi Mezala Benya, Dizzy Gadam Boda Dadana. Leva do Bridan Bida do Golon Shebado, you will Malka do Golon Chobado Benya do Golagon. Biamo Bua Bagombi, Mezo Pia so Madogo like Najan, don't be Babi. Edan Dudanga Yedamanga Tiga Tiganigara Bopio Diro Imagarayo Ava Detadi Idolation Tiganigara Bopia Mededi Igara Dugo Mezoramui Tiganigara Bopia Tira Dambrana Batama Shiu Zado Tiganigara Bopia Tira Barambi Ega bada dayagadira abadana Nagari handa wadiya gomba garo ohodaha Adadan widazan bodan oga dena manadawon Ega bada dayagadira badan adi handa wadi munai Otain the pige e gilida mugendo Oga go lomyao do, Adawa geno mudo, Miazavia go Pumiai. Tugadam Madiga Badam Buddha the Tada Dadaha Padan Dadoa Bagawado Uzubu Dada Dadino Gadi Gong Swam Buado Miedavego Paya Mia Lurangai Pioma do Sing the Bochido Mudo Darigo and Bizono Mudo Miazapia. The Vigulu Dan Jinjang Pawi Nibada Mano Han Donatali Lavamaha Ruby May San Do Wendy that he gives a many may
ပါတိယောပရိပုံဇာမိပုံညာကမ္မတိတံဖလံယတနိဇာဒနာနိဇာဧကံငါဗုဒ္ဓဇာဟောမဟံငါသည်တန္တရာဘဝ၌ဖြစ်ရသည်ရှိသောရွှေခွဲ့တို့ကိုရပေ၏ငါသည်ငွေဖြင့်ပြီးသောခွဲ့တို့ကို၎င်းရွှေဖြင့်ပြီးသောခွဲ့တို့ကို၎င်းပရမယဖြင့်ပြီးကုန်သောသဘောဖြာသင်ဖြူတို့ကို၎င်းခွက်တို့ကို၎င်းသုံးဆောင်ရပေ၏ဤသို့ဖြစ်အပ်ခြင်းသည်ကောင်းမှုကံရဲ့အကျိုးပေသည့်ငါသည်အချမ်းယံတို့၏၎င်းဥစ္စာတို့၏၎င်းအမြတ်ဆုံးဖြစ်ရပေ၏ယတပိဝိဗတ္တကေခေတေဘိဇံအပံဘိယရောပိတံသမ္မာဓာရံပဝေစန္တေဖလံသောတေတိယကတ္တကံကောင်းသောလေ၌အနှဲငယ်သောမျိုးစေ့ကိုစိုက်ပျိုးအပ်တော်လဲမိုးတက်ထန်စွာရသည်ရွာသည်ရှိသောအသည့်အနှံသည်လေဓမ္မကိုနှစ်သက်စေပြီးတကဲ့သို့တထေဝိဒံပတ္တဒါနံဗုဒ္ဓခေတ္တမိရောပိတံပိတိဓာရေပဝံတန္တေဖလမံသောတယိတတိထို့အတူပင်မြတ်စွာဘုရားဟူသောလေမြေ၌ဤတပိတ်အလူမျိုးစေ့ကိုစိုက်ပျိုးအပ်သည်ရှိသောပိတိမိုးရွာသည်ရှိသောအကျိုးသည်ငါနှစ်သက်စေလတံယဝတံခေတ္တဝိဇန္တိသံဃာပိဇံကနာပိဇာဗုဒ္ဓခေတ္တသမောနတိဒုက္ခဒောသဗ္ဗပါဏိနံသံဃာဟူသောလက်မြေတို့သည်၎င်းဂိုင်းဟူသောလက်မြေတို့သည်၎င်းရှိကုန်၏ထိုလက်မြေတို့တွင်လုံးစုံသောတတဝါတို့အားချမ်းသာကိုပေးနိုင်သောဖရာသည်ဟူသောလက်မြေနှင့်တူသောအရာသည်မရှိနမောတေပုရိသဇေညနမောတေပုရိသုဒ္ဓမဧကပတ္တံတတိတောဝနာပတ္တောမိအဆလံပတံယောက်ျားငါဇာနီဖြစ်တော်မူသောမြတ်စွာဘုရားငါရှင်ဘုရားငါရှိခိုးပါ၏ယောက်ျားမြတ်ငါဖြစ်တော်မူသောမြတ်စွာဘုရားရှင်ဘုရားငါရှိခိုးပါ၏အကျွန်ုပ်သည်တပိတ်သလုံးကိုလူကြရာခြင်းကြောင့်တုံလုံးခြင်းမရှိသောနိဗ္ဗာန်သို့ရောက်ရပါ၏ဧကနဝတိသောကပိယံပတ္တမတတိန်တထာဒုက္ခတိနာပိဇာနာမိပတ္တဌာနတိတံဖလံဤပရကဘာမ90ကဘာထက်၌တပိကိုလူတန်းကြရသောခါမှစပြီးမကောင်းမှုပြုသူတို့လာရာဒုက္ခတိဘဝကိုမသိစဘူးပြီသို့ဖြစ်အပ်ခြင်းသည်တပိတ်လူရခြင်းအကျိုးပေတည်းကိလေသာဇာပိတမေရှံပေယလဝိဟရာမိအနာတောငါသည်ကိလေသာတို့ကိုရှုမြိုင်လောင်ကျွမ်းစေအပ်ကုန်ပြီပေယလံအတောဝမရှိဘဲနေရ၏တောကတံဝတ္တမေယတိပေယလံကတံဗုဒ္ဓသာသနာငါဤလာခြင်းကောင်းသောလာခြင်းစင်စစ်ဖြစ်ပါ၏ပေယလံမြတ်စွာဘုရားရဲ့အဆုံးအမတော်ကိုလိုက်နာပြုကျင့်အပ်ပါပြီပရိသံပိတံစတ္တသောပေယလံကတံဗုဒ္ဓသာသနာ၄ပါးသောပရိသံပိတာတို့ကို၎င်းရှစ်ပါးသောဤဝိမောက္ခတို့ကို၎င်း၆ပါးသောဘိညာဉ်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့အဆုံးအမတော်ကိုလိုက်နာကျင့်သုံးပြပါပြီဣဋ္ဌံတုတံအာယတမဧကပတ္တဒါယေကောထေတော်ဣမံကာရယောအဘသိဋ္ဌာတိဣသောလည်းရှင်ဧကပတ္တဒါယေကမထေတိကာရတို့ကိုမိတ်ဆိုတော်မူ၏ဧကပတ္တဒါယေကထေရတံပရဏံဒုတိယနဂုံမြောင်ဧကပတ္တဒါယေကထေရပါဒံပြည့်ကာတုမာရဖလိယထေရအပါဒနံကဏိကာရံဝါဇောတန္တံနိသိဏပတ္တတန္တရေအတ္တတံဝိရဇံဗုဒ္ဓံလောကစေတနရတဗံကာတုမာရဖလိထာဖလိယထေရအပါဒံမဟာလေကပံကဲ့သို့တောက်ပါလျက်ကိလေသာမြုကင်းသောလောကရဲ့အကျင့်မှုဖြစ်တော်မူ၍
လူတို့ထက်မြတ်တော်မူသောမြတ်စွာဘုရားကိုတောင်ကြား၌ထိုင်နေတော်မူစဉ်ဖူးမြင်ရ၏ပတ္တနာစိတ်သောသူမနောတိရေကတဝနာအင်ဇလိန်ကာတုမာရိကမာဒာယဗုဒ္ဓတထသဓာတဟံငါသည်ကြီးညိုဝမ်းမြောက်သောစိတ်ရှိသည်ဖြစ်ပြီးဥကောင်း၌လက်အုပ်ချီလျက်တရဖြူသည်ကိုယူပြည့်လင်ဖယားမြန်ကလူဒံခဲ့၏ဧကတိန်တိသောကပိယံဖလံအတတိန်တတာဒုက္ခဒိနာပိဇာနာမိဖလာဒါနတိတံဖလံဤပရကဘာမှ30တကဘာထက်၌အတိကိုလူဒံခဲ့ရသောအခါမှဇပ်၍မကောင်းမှုပြုသူတို့လာရာဒုက္ခတိဘဝကိုမသိစဘူးပေသူဖြစ်ရခြင်းသည်အတိကိုလူရခြင်းအကျိုးပေသည်ကိလေသာဇပိတမရှံဘေလာဝိရမေနာတဝောငါဒီကိလေသာတို့ကိုရှုမြိုင်လောင်ကျွမ်းငန်းစေရကုန်ပြီပိယလံငါတဝမရှိပဲနေရဤသွားကတံဝတ္တမေယတိပိယလံကတံဗုဒ္ဓသာသဒနာငါယလာခြင်းကကောင်းတော်လာခြင်းစင်စစ်ဖြစ်ပေ၏ပိယလာမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာပြုကျင့်အပ်ပါပြီပရိသံပိဒံစတ္တသောပိယလံကတံဗုဒ္ဓသာသနာလေးပါးသောပရိသံပိဒာတို့ကို၎င်းရှစ်ပါးသောဤဝမောက္ခတို့ကို၎င်း၆ပါးသောဘိညာဉ်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာကျင့်သုံးပြပါပြီဣဒံတုဒံယတမကာတုမာရဖလိယောဝထေရောဣမကရယောအဘာသိဋ္ဌာတိတို့လင်ကာတုမာရဖလိယမထေတိကရာတို့ကိုမိန်ဆိုတော်မူ၏ကာတုမာရဖလိယထေရတံပရဏတတိယံသုံးခုမြောက်ကာတုမာရဖလိယထေရပါဒံပိအဝတ္တဖလိယထေရပါဒံအပါဒနံတဟံတာရံတိဘဂဝါတယံဘူအပရာဇိတောဝိဝေကံဥထံဟိတောဝါနာဂောဇရာယာဘိနိဂမိအဝတ္တဖလိယထေရပါဒံအလိုလိုဖြစ်တော်မူသောယံသူတို့သည်မောင်းအောင်နိုင်သောရောင်ကြီး1000ရှိတော်မူသောမြတ်စွာဘုရားသည်စိတ်ငြိမ်ရာမှထပ်၍ဆုံးခံခြင်းငါရှေ့ကျူထွက်တော်မူ၏ဖလဟတ်ထောအဟံဒိဋ္ဌောဝံဥပကိစိနရတဗံပတ္တနာစိတ်တောသမနောအဝတ္တံအတတိဖလံလက်၌လက်တည်သည်ရှိသောငါသည်မြတ်စွာဘုရားကိုဖုံးမြင်ရသည်ရှိသောမြတ်စွာဘုရားထံသို့ချစ်ကပ်ခဲ့၏ထိုကကြီးညိုဝမ်းမြောက်သောစိတ်ရှိသည်ဖြစ်၍အဝတ္တမြစ်သောတည်သည်ကိုလူဒန်းခဲ့၏စတုံနဝတိတောကပေယံဖလံအာတတိန်တတာဒုက္ခရိနာပိဇာနာမိဖလာဒါနတိတံဖလံဣပရကဘာမှာ94ကဘာထက်၌အတိကိုလူဒန်းခဲ့ရသောကာမဇပြေမကောက်မှုပြုသူတို့လာရာဒုက္ခတိဘဝငါကိုမတိသဗ္ဗုဘိတို့ဖြစ်ရခြင်းသည်အတိကိုလူရခြင်းရဲ့အကျိုးပေသည်ကိလေသာဇပိတမရှံဘေအလာဝိဟရာမိနာတဝောငါဒီကိလေသာတို့ကိုရှုမြတ်လောင်ကျွမ်းစေရကုန်ပြီအာတဝမရှိပဲနေရ၏သွားကတံဝတ္တမေယတိဘေအလံကတံဗုဒ္ဓသာသနာငါဤလာခြင်းကကောင်းသောလာခြင်းစင်စစ်ဖြစ်ပေ၏ဘေအလာမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာပြုကျင့်အပ်ပါပြီပရိသံပိဒံစတ္တသောဘေအလံကတံဗုဒ္ဓသာသနာလေးပါးသောပရိသံပိဒာတို့ကို၎င်း7ပါးသောယဝမောက္ခတို့ကို၎င်း6ပါးသောဘိညာဉ်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာကျင့်သုံးပြပါပြီဣထံတုတံအာယတမအဝတ္တဖလိယောတေတော်ဣမာကရယောအဘာသိဋ္ဌာတိတို့လင်အရှင်အဝတ္တဖလိယမတေတိကရာတို့ကိုမိတ်ဆိုတော်မူ၏အဝတ္တဖလိယထေရတပရဏံစတုထံလေးကုံမြောက်အဝတ္တဖလိယထေရပါဒံပြည့်ပါဒဖလိယထေရပါဒနာတောဝနာဝနံတံဗုဒ္ဓံအာဟုတိနံပရိဂဟံရတိယံပရိပိဇံတံပါဒဖလံအာဓာတဟံပါဒဖလိယထေရပါဒံပေလူဘွယ်ပစ္စည်းတို့ကိုအလူခံတော်မူထိုက်သောရွှေစင်းနဲ့တို့သောအစင်းရှိတော်မူသောမြတ်စွာဘုရားကို
ခရီးလန်း၌ကြွားသွားတော်မူစဉ်ငါသည်တစ်မြင့်အသည်ကိုလူတန်းခဲ့၏ဧကနဝတင်သောကပ္ပေယံဖလံငါတတိန်တတာဒုက္ခဒိနာပိဇာနာမိဖလာဒါနတိတံဖလံဧပရဂဘာမကုဇတကဘာထနိုင်အတိကိုလူတန်းခဲ့ရသောခမစပြေမကောင်းမှုပြုသူတို့လာရာဒုက္ခတိဘဝကိုမသိစဘူးပေတို့ဖြစ်အခြင်းသည်အတိကိုလူရခြင်းအကျိုးပေသည်ကိလေသာဇပိတမရှံဘေယလာဝိဟရာမိနာတဝငါဒီကိလေသာတို့ကိုရှုမြိုက်လောင်ကျွမ်းစေရကုန်ပြေးပြန်လံအတဝမရှိပဲနေရ၏တောကတံဝတ္တမေယတိပြန်လံကတံဗုဒ္ဓသာသနာငါ၏လာခြင်းငါကောင်းသောလာခြင်းစဉ်စစ်ဖြစ်ပါ၏မြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာပြုကျင့်အပ်ပါပြီပရိသံပိတာစတ္တသောပြန်လံကတံဗုဒ္ဓသာသနာလေးပါးသောပရိသံပိတာတို့ကို၎င်းရှပသောဤဝိမောက္ခတို့ကောင်၆ပါးသောပင်ញင်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာကျင့်သုံးပြပါပြီဣဋ္ဌံတုတံအာယတမပါဒဖလီယောထေရောဣမာကာရယောအဘသိဋ္ဌာတိတို့လင်အရှင်ပါဒဖလီယမတေတိကရာတို့ကိုမိန့်ဆိုတော်မူ၏ပါဒဖလီယထေရတာပရဏံပစ္စမံငါကိုမြောက်ဖလပါဒဖလီယထေရပါဒံဖြစ်၏မာတုလုံကဖလာဒါယကထေရပါဒနာကဏိကာရံဝဇလီတံပုံနာအမယေဝဇန္တိမံဇလန္တံဒီပရုခံဝအတ္တတံလောကနာယကံမာတုလုံကဖလာဒါယကထေရပါဒံငါသည်တောက်ပသောမာလီကပံကဲ့သို့၎င်းလပြည်နေ၌ပေါ်ထွန်းသောလာဝုံကဲ့သို့၎င်းထွန်းလင်းသောစီမိတိုင်ကဲ့သို့၎င်းမြတ်စွာဘုရားကိုဖူးမြင်ရ၏မာတုလုံးကဖလံကရှာအထာတိန်တထုနောအဟံဒခိနေယတဝေရတပတနောတေဟိပါဏိပိငါသည်ကျင်ညိုသည်ဖြစ်၍ရှောက်ချိုသည်ကိုယူပြည့်လည်မြတ်သောအလူကိုခံတော်မူတတ်သောလုံလံရှိတော်မူသောမြတ်စွာဘုရားအားမိမိလက်တို့ဖြင့်လူရန်ခဲ့၏ဧကတိန်တိန်သောကပ္ပေယံဖလံအတတိန်တတာဒုက္ခဒိနာပိဇာနာမိဖလဒါနတိတံဖလံဣပရကဘာမ30ကဘာထ၌အတိကိုလူရန်ခဲ့ရသောအခါမှစ၍မကောင်းမှုပြုသူတို့လာရာဒုက္ခတိဘဝကိုမသိစဘူးပေဤသို့ဖြစ်ရခြင်းသည်အတိကိုလူရခြင်းရဲ့အကျိုးပေတည်းကိလေသာဇပိတမယံဘေယလာဝိရမေနာသောငါဒီကိလေသာတို့ကိုရှုမြတ်လောင်ကျွမ်းเสียကုန်ပြေးပြန်လာငါတော့မရှိပဲနေရ၏တောကတံဝတ္တပေအာတိဘေယလာကတံဗုဒ္ဓသာသနာငါဤလာခြင်းငါကောင်းတော်လာခြင်းစင်စစ်ဖြစ်ပါပေ၏ဘေယလာမြတ်စွာဘုရားရေဆုံးမတော်ကိုလိုက်နာကျင့်သုံးပြပါပြီပရိသံပိတာစတ္တသောဘေယလာကတံဗုဒ္ဓသာသနာလေးပါးသောပရိသံပိတာတို့ကို၎င်းရှစ်ပါးငါသောဤဝမောက္ခတို့ကို၎င်း၆ပါးသောဘိညာဉ်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာကျင့်သုံးပြပါပြီဣဋ္ဌံတုတံအာယတမမာတုဝံလုံကဖလာဒါယကောထေရယမကရယောအဘာသိဋ္ဌာတိဤသို့လင်အရှင်မာတုလုံကဖလာဒါယကပရိတိကရာတို့ကိုမိတ်ဆိုတော်မူ၏မာတုလုံကဖလာဒါယကထေရတဗရဏံစတ္ထံ6ခုမြောက်မာတုလုံကဖလာဒါယကမထေဒါယကထေရအပါရံပြည့်၏အာဇေလိယဖလာဒါယကထေရပါဒံဣဇုနောနာမတံဗုဒ္ဓဟိမဝန္တေဝတိတတာစရဏိနာဇံတံပန္နောသမာဓိကုသလောမုနိအာဇေလိဖလာဒါယကထေရပါဒံတို့ကဣဇုနာမြတ်တော်မြတ်စွာဘုရားသည်ဟိမွန်တာ၌နေတော်မူ၏မြတ်စွာဘုရားသည်ရဲ့ကျင့်စရဏနှင့်လည်းပြည့်စုံတော်မူ၏ဇံသမာဓိ၌လည်းကျွမ်းကျင်လိမ္မာတော်မူ၏ဂုံဘမတ္တံဂယတောဝနံအဇေလိငဇီဝဇီဝကံစတ္တပန္နံဂယတောဝနံအတ္တသိတတ္ထုနောအဟံငါသည်အသက်ကိုရှိစေတတ်သောထိကဲ့သို့အရွက်ရှိသောအိုစရိပမာဏရှိသော
အာဇေလိမြင့်သောအတိကိုယူ၍မြတ်စွာဘုရားငါလူရန်ခဲ့၏စတုံနဝုတေသောကပိယံဖလံအတတိန်တတံဒုက္ကတိနာပိဇာနာမိဖလာဒါနတိတံဖလံဧပရကဘာမှာ94ကဘာဓဏယတိကိုလူရန်ခဲ့ရသောကာမဇပြမကောင်းမှုပြုသူတို့လာရဒုက္ကတိဘဝကိုမသိစဘူးဘီတို့ဖျက်ခြင်းသည်အတိကိုလူရခြင်းအကျိုးပေသည်ကိလေသာဇာပိဓမ္မရှံပေလဝိဟရမေနာသောငါဒီကိလေသာတို့ကိုရှုမြတ်လောင်ကျွမ်းစေရကုန်ပြေပေလအတော့မရှိပဲနေအဤသွားကတံဝတ္တမေအာတိပေလကတံဗုဒ္ဓတာသာသနံငါ၏လာခြင်းကကောင်းသောလာခြင်းစင်စစ်ဖြစ်ပါ၏ပေယလာမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာပြုကျင့်အပ္ပါပြေပရိသံပိတစတ္တသောပေယလာကတံဗုဒ္ဓတာသာသနံ၄ပါးသောပရိသံပိတာတို့ကောင်၈ပါးသောဤဝိမောက်ခါတို့ကောင်၆ပါးသောပင်ញင်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာကျင့်သုံးပြုပါပြီဣဒံတုတံအာယတမံအာဇေလိဖလာဒါယကောထေရဣမကရယအဘာတိဋ္ဌာတိတို့လင်အရှင်အာဇေလိဖလာဒါယကမတေတိကရာတို့ကိုမိန့်စေတော်မူ၏အာဇေလိဖလာဒါယကထေရတံပရဏံတတ္တမံခုနှစ်ခုမြောက်အာဇေလိဖလာဒါယကထေရပါရံပြည့်အာမောဒဖလီယထေရပါဒနံသုဝနာဝနံတံဗုဒ္ဓံအာဟုတိနံပရိဂဟံရတိယံပရိပိဇံတံအာမောဒာမတတိဖလံအာမောဒပလိယထေရပါဒံပိလူဘောပြည့်စုံဝိတုကိုခန္ဓာမူထိုက်သောရွှေစင်းနဲ့တို့သောအစင်းရှိတော်မူသောမြတ်စွာဘုရားကိုလံခရီးတိုင်းကြွားသွားတော်မူစဉ်အာမောဒမြည်သောအတိကိုလူဒန်းခဲ့၏ဧကနဝတိသောကပိယဖလံအာတတိန်တတာဒုက္ခဒေနာပိဇာနာမိဖလဒါနတိတံဖလံဤပတ္တကဘာမှာ90ကဘာထက်နိုင်အတိကိုလူဒန်းခဲ့ရသောကမ္မစ၍မကောင်းမှုပြုသူတို့လာရဒုက္ခရိဘဝကိုမသိစဘူးပေသောဖြစ်ရခြင်းသည်အတိကိုလူရခြင်းရဲ့အကျိုးပေသည်ကိလေသာဇာပိဓမ္မရှံပေလဝိရမေနာသောငါဒီကိလေသာတို့ကိုရှုမြတ်လောင်ကျွမ်းစေရကုန်ပြီပေလံအတော်မရှိပဲနေရ၏တောကတံဝတ္တမေအာတိပေလံကတံဗုဒ္ဓသာသနာငါလာခြင်းကကောင်းတော်လာခြင်းစင်စစ်ဖြစ်ပါ၏မြတ်စွာဘုရား၏အဆုံးအမတော်လိုက်နာပြုကျင့်အပ်ပါပြီပရိသံပိတစတ္တသောပိယလကတံဗုဒ္ဓသာသာသနံ၄ပါးသောပရိသံပိတတို့ကလော၈ပါးသောဤဝမောက္ခတို့ကလော၆ပါးသောပင်ញင်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြည့်မြတ်စွာဘုရားရဲ့အဆုံးအမတော်ကိုလိုက်နာကျင့်သုံးပြပါပြီဣတံတုတံအာယတမအာမောဒဖလီယောထေရောဣမာကရယောအဘာသိဋ္ဌာတိတို့လင်အရှင်အာမောဒဖလီယမတေတိကရာတို့ကိုမိန့်စေတော်မူ၏အာမောဒပလိယထေရတံပရဏံအထမံရှိခုမြောက်အာမောဒပလိယထေရပါရံပြည့်၏တာလဖလဒါယကထေရပါဒနံတတရံတိနာမဘဂဝတေယံဘူအပရာဇိတောဝိဝေကဝုထဟိတဝနာခောဇရာယာဘိနိဂမိတာလဖလဒါယကထေရပါရံအလိုလုံးဖြစ်တော်မူသောယံသူတော်မောင်နိုင်သောတတ္တရံတိမြေသောပစ္စည်းကဗုဒ္ဓရှင်မြတ်သည်စိတ်ဉ္ဇာမှထ၍စွမ်းခံခြင်းငါရှိကျထွက်တော်မူ၏ဖလဟတ္တောအံဒိဋ္ဌဝံဥပကိစိနရတဗံပတနာစိတ်တော်သူမနောတာလဖလံအာဓာမဟံအာဓာတဟံလက်၌တည်တည်ရှိသောငါသည်ပစ္စည်းကဗုဒ္ဓရှင်မြတ်ကိုဖူးမြတ်သည်ရှိသောဖယားထံသို့จิตကရင်ငါသည်ကြီးညိုဝမ်းမြောက်သောစိတ်ရှိသည်ဖြစ်ပြီးထမ်းသည်ကိုလူတန်းခဲ့၏စတုံနဝတိသောကပိယံဖလံအတတိန်တတာဒုက္ခရိနာပိဇာနာမိဖလဒါနတိတံဖလံဧပရကဘာမှာ94ကဘာထဏယတိကိုလူတန်းခဲ့ရသောအခါမှာစပြမကောင်းမှုပြုသူတို့လာရဒုက္ခတိဘဝကိုမသိစဘူးပေသောဖျားခြင်းသည်အတိကိုလူရခြင်းရဲ့အကျိုးပေသည်ကိလေသာဇာပိတမရှံပေယလာဝိဟရာမိအနာတဝငါဒီကိလေသာတို့ကိုရှုမြတ်လောင်ကျွမ်းစေရကုန်ပြီပေယလာအာတဝမရှိပဲနေရ၏တောကတံဝတ္တမေအာတိပေယလာကတံဗုဒ္ဓသာသာသနာငါလာခြင်းကကောင်းသောလာခြင်းစင်စစ်ဖြစ်ပါပြီပေယလာမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာပြုကျင့်အပ်ပါပြီပရိသံပိတံစတ္တသောပေယလာကတံဗုဒ္ဓသာသာသနာ
လေးပါတော်ပရိသံပိတာတို့ကို၎င်းရှစ်ပါတော်ဧဝေမောက္ခတို့ကို၎င်း၆ပါတော်အဘိညာဉ်တို့ကို၎င်းမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာကျင့်သုံးပြုပါပြီအတန်တုတံအာယတမတာလဖလဓာယေကောတိရောဣမကရယောအဘာတိထာတိသို့လျင်ရှင်တာလဖလဓာယေကမရိတိကရာတို့ကိုမိန်ဆိုတော်မူ၏တာလဖလဓာယေကတိရတ္တပရဏနဝမံကိုကုမြောက်တာလဖလဓာယေကတိရာပါရံပြီ၏နာလိကေရာဖလဓာယေကတိရာပါဒနံနဂရေဗန္ဓုမတိယအာရမိကောအဟံတတံအတ္တတံဝိရဇံဗုဒ္ဓံကိသန္တံအာနိလင်္စတိနာလိကေရာဖလာတယကတိရာဘာရံထိုကငါသည်ဗန္ဓုမတိမျိုး၌အယံဆောင်ဖြစ်စဉ်ကောင်းကင်၌ကြွားသွားတော်မူသောကိလေသာမျိုးကင်းသောမြတ်စွာဘုရားကိုဖူးမြင်ရ၏နာလိကေရာဖလံကရှဗုဒ္ဓသစ္ထတထာတဟံအာဂတိထိတကောတံတော်ပရိဂဏိမဟာယသောငါသည်အုံးသည်ကိုယူ၍ဖျားမြတ်ငါလူရန်ကဲ့၏မြတ်စွာဘုရားသည်ကောင်းကင်၌ယက်တီလျက်ပင်အလူခံတော်မူ၏ဝိတ္တိသင်္စနနောမရှံဒိဋ္ဌဓမ္မဒုက္ခဝဟောဖလံဗုဒ္ဓတတတဝနာဝိပတန္တိနာစေတတာအထုကြည်ညိုသောစိတ်ဖြင့်အတိကိုမြတ်စွာဘုရားငါလူခဲ့ခြင်းကြောင့်ငါအားနှစ်သက်ခြင်းကိုဖြစ်စေ၏ငါအားမျက်မှောက်ချမ်းသာကိုရွတ်ဆောင်၏အဓိကိစိန်တရာပိတိန်ဝိပုလင်္စဒုက္ခဓမ္မံဥပ္ပဇတေဝံရတနံနိဗ္ဗတတတဟိတဟိထိုကနှစ်သက်ခြင်းကို၎င်းပြန်ပြောသောချမ်းသာမြတ်ကို၎င်းရပေ၏ထိုဘဝ၌ဖြစ်သောငါအားယရနာတိဖြစ်သည့်တာလင်ဒီဧကနဝတိသောကပ္ပိယံဖလံအတတိန်တရာဒုက္ကတိနာဘိဇာနာမိဖလဒါနတိတံဖလံဣပရကဝမှာ90ကဝအထက်နိုင်ရတိကိုလူရန်ခေရသောခါမစပြီးမကောင်းမှုပြုသူတို့၏လာရဒုက္ကတိဘဝကိုမတိဇဘူဝေတို့ဖြစ်ရခြင်းသည်အတိကိုလူရခြင်းအကျိုးပေသည်ဒိဗ္ဗစက္ခုဝိသုဒ္ဓံမွေတမာတိကုသလောအဟံအဘိညာပါရမိတ်ပါတော်ဖလားဒါနတိတံဖလံဤငါဤဒိဗ္ဗစက္ခုဉာဏ်သည်အထူးကြည်စင်းကြဲပေ၏ငါသည်ဇန်သမာဓိ၌ကျွမ်းကျင်လိမ္မာသူဖြစ်ပေ၏အဘိညာယထွတ်ထေသို့ရောက်သူဖြစ်ပေ၏တို့ဖျားခြင်းသည်အတိကိုလူရခြင်းအကျိုးပေသည်ကိလေသာဇာပိတမရှံပေဟာလဝိဟရမိအနာတဝောငါသည်ကိလေသာတို့ကိုရှုမြတ်လောင်ကျွမ်းเสียကုန်ပြီးပယလံအတဝမရှိပဲနေရ၏တောကတံဝတ္တမေအာတိပယလကတံဗုဒ္ဓသာသာသနာငါ၏လာခြင်းကကောင်းသောလာခြင်းစင်စစ်ဖြစ်ပါ၏ပယလမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာပြုကျင့်အပ်ပါ၏ပရိသံမိတာစတ္တသောပယလကတံဗုဒ္ဓသာသာသနာလေးပါးသောပရိသံမိတာတို့ကိုရှင်းပါသောဧဝေမောက္ခတို့ကို6ပါးသောဘိညာဉ်တို့ကိုမျက်မှောက်ပြုအပ်ပါကုန်ပြီမြတ်စွာဘုရားရဲ့ဆုံးမတော်ကိုလိုက်နာကျင့်သုံးပြပါပြီအတန်တုတ္တအာယတမနာလိကေရဖလဒယကောထေရောဣမာကရယောအဘာတိဋ္ဌာတိတို့လျင်ရှင်နာလိကေရဖလဒယကမရေတိကရာတို့ကိုမိန်ဆိုတော်မူ၏နလကေရဖလဒယကထေရတပရဏတတမံစေကုမြောင်းနလကေရဖလဒယကထေရအပါဒံပြည့်၏ကဏိကာရဝကောဧကပညာသမောတသုဒ္ဓနံကဏိကာရိကပတ္တာဇကာတုမာရိတထာဝတ္တာပါတင်စမာတုလုံကင်းစအာဇီလီမောဓမေဝဇာတာလံတထာနာလီကေရံဂါဒယောဂဏိတာဝိဟာဧကံဂရတတံဟောတိဥနာတိကဝိဝေဇိတံ50ခုမြောက်ကဏိကာရဝဲပြီ